ကျောက်တော့အဲ့ဒါဟိုဘယ်လိုလောက်ရမလဲဆိုတော့တွေးနေတယ်ပြီးတော့ကိုယ့်ကိုယ်ကိုယ်လည်းတတ်တည်ဖို့ကြည့်တယ်ဟိုလှုပ်ချင်ခဲ့ဘူးရယ်ပေါ့နော်ဒါပေမဲ့လည်းစဉ်းစားလိုက်တဲ့အခါမှာလေးဘိုက်ထဲကဟိုကလေးရရှိနေတဲ့အခါကျတော့အဲ့မှာမိခင်စိတ်ကစောင့်ဝင်နေပြီလေနော်ဒီကလေးကိုဘယ်လိုမှဟိုတင်မလားလက်လို့မဆုံးရှုံးချင်အတက်ကငယ်ရယ်ဆိုမဲ့လေဒါမိခင်ဖြစ်သွားတယ်တော့ကြ
Single mom the chin, so yeah, I don't see any single mom, and you must so yeah, and I know my day, Bono. That go go boy, and my time cool, a pimate to me, so good. How can I go to low young, so good? And I do well, no one bone, I like that, do I let go down at the year, casually. Sada, you know what, dear Bono. Sada to a lare, come on, and the boy jarre, no one got deep, and you know, and Jane and me. เออ did the chill so wrongly? Total mood parade. Ate the chin so rich in my obu, the music video, yide name, my obono, to Maria, Hatil sound, my day, Banyabono, the Geroli, the old sound, see a home, but do hair. Ate the chin, Loma, Issi Bewadilla, Lumuka, Loma Pania, Alumuro. The single man, the chin, my truck came up, shed like I can. Like I can, like Yinny Song to Ria, like I can, Bono. The met, the single man, the chin, Gile, Tatare, Kajaro. ကိုကလည်းမမျောလင့်ထားဘူးအဲ့လိုလေဝမ်းမီလည်းဖြူတွေဖြစ်သွားတယ်အားလုံးကလည်းအားပေးကြတယ်တကယ်ဒီတဲ့ချင်းတော့ဆိုလေမပြောအရန်ကြောက်ခဲ့တယ်ဟိုလူတွေဆဲမလားပေါ့နော်စင်ကာမမ်ဆိုတဲ့ခေါင်းစဉ်ကြီးနဲ့ဖြစ်နေတော့လေလူတွေကဘာပြောစင်ကာမမ်ဆိုတာကိုလက်မခံသေးတဲ့သူတွေရှိရယ်ပေါ့နော်အဲ့တော့ကြောင့်မလို့အရန်ကြောက်ခဲ့တယ်ဒါပေမဲ့တကယ်တဲ့ချင်းထွက်လာတဲ့အခါမှာကျတော့လေအားလုံး
ဖြတ်ချဖို့လည်းစဉ်းစားခဲ့ဘူးတယ်ကလေးဆိုတော့ကြောက်တာပေါ့နော်ကြောက်တော့အဲ့ဒါဟိုဘယ်လိုလုပ်ရမလဲဆိုတော့အတွေးနေနိုင်တယ်ပြီးတော့ကိုကိုကိုလည်းတတ်သိမှုထိလည်းဟိုလှုပ်ချင်ခဲ့ဘူးတယ်ပေါ့နော်ဒါပေမဲ့လည်းအစဉ်းစားလိုက်တဲ့အခါမှာလေဘိုက်ထဲကဟိုကလေးကရှိနေတဲ့အခါကျတော့အဲ့မှာမိခင်စိတ်ကစောင့်ဝင်နေပြီလေနော်ဒီကလေးကိုဘလို့မှဟုတ်တယ်မလားလက်လို့မဆုံးရှုံးချင်အသက်ကငယ်ရယ်ဆိုမဲ့လေအမိခင်ဖြစ်သွားတဲ့တော့ကြောင့်မလို့ပေါ့နော်အဓိကတော့အဲ့လိုမျိုးကြီးဖြစ်ခဲ့တယ်ဆိုတာဟိုမိခင်မြတ်တာမိခင်စိတ်ကြောင့်မလို့ပဲထင်ပါတယ်လူအများစုကကြတော့ဟိုဘယ်လိုပြောမလဲဒီကလေးထောက်ပံ့စီတွေပဲရထားတာဘာညာပေါ့နော်ပြီးတော့တရားဥပဒေတိုင်းနေပြီးသွားတာလားဘာညာပေါ့မလို့ဘာမှမလုပ်ခဲ့ဘူးပြီးတော့ကလေးထောက်ပံ့စီလည်းတပြားတစ်ချက်မှမယူခဲ့ဘူးပေါ့နော်အဲ့တော့ဟိုပြန်ထတဲ့အခါမှာအရန်ခက်ခဲတယ်ဒါပေမဲ့မယ်ဒီကတော့ဒီမင်းရှိရတဲ့ကြောင့်မလို့ဘာပြောခံတာသေးရပေါ့နော်ဟိုမယ်လီစဉ်းစားမိတယ်အော်လို့ဒီချိန်မှာပေါ့နော်မယ်လီလိုပဲအဖြစ်ပြက်တူတဲ့သူတွေတခြား single mom တွေပေါ့နော်ဟိုအိမ်ထောင်ပွဲတဲ့သူတွေပေါ့သူတို့တွေဘလို့တောင်များပြန်ထနေရလဲမသိဘူးပေါ့နော်သူတို့တယောက်တည်းအားနေလေနော်အမ်မယ်လီလည်းအရင်ကိုချင်းစာတက်လာအမ်မမေးဘူးအဲ့လိုမျိုးလေဟိုအဖြစ်ပြက်တူလဲပြီးတော့
ဒီတချင်းဟိုဆိုတော့ကလေတော်တော်မူပါတယ်အဲ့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 ဒီတချင်းဟိုဆိုတော့ကလေတော်တော်မူပါတ
ုံးပြီးသွားတဲ့ခါမှာပထမဆုံးဆက်တွေ့လာတယ်။အဲ့တော့ဒါမဲ့အဲ့တော့ဆက်တွေ့လာတဲ့ခါမှာလည်းနေပြီလား။ဟိုသူကွာကလေးကိုလည်းမမေးဘူးပေါ့နော်။ Renault ကကျတော့အဲမေးတဲ့မေးခွန်းကြီးကလည်းနေရန်လာလာရင်တော့ဆိုရဲဟာနဲ့စတာပေါ့နော်။အဲ့တော့အော်ဂျေဇုတင်တယ်ပေါ့နော်လို့ပြောခံရတော့ဒါမဲ့လည်းဒီလားဟိုလုံးဝအတိတ်ပဲမရှိဘူးကွာဒီလား။ပြီးတော့နောက်တစ်ခါကျတော့ဟိုဖခင်စိတ်ရှိတဲ့သူတယောက်နဲ့မရှိတဲ့သူတယောက်ဆိုတော့သူ့ရဲ့အပြောအဆိုတွေသူ့ရဲ့လောက်ရက်တွေပေါ်မှာအများကြီးပေါ်လွင်နေတယ်။သူဘယ်လိုမျိုးနေထိုင်နေတယ်၊သူဘယ်လိုမျိုးသွားလာနေတယ်၊သူဘာတွေပြောနေတယ်ဆိုတာတွေကလေကိုကတော့လိုက်စုံစမ်းစရာမလိုဘူး။ကိုရဲ့တငယ်ချင်းတွေပြီးတော့ဒီဟိုတခြားအတိုင်းဝိုင်းတွေကနေပြီးတော့ပေါ့နော်။သူကတွေ့တယ်ပြီးတော့လာပြောတယ်လာပြောပြတယ်ပေါ့နော်။အဲဒီလိုလိုဖြစ်နေပြီ။ကိုကတော့စိတ်ဝင်စားတော့ပါဘူး။ဒါမဲ့လည်းတင်မလားအဲ့လိုမျိုးကြီးဖြစ်နေပြီဆိုတော့ဝမ်းသာတာပေါ့နော်။ဝမ်းသာတယ်ဆိုတာဟိုကိုဘယ်လိုပြောမလဲကံကောင်းသွားတယ်ပေါ့နော်။ဖះကယ်လိုက်လို့ပေါ့။ဟိုသူ့နောက်မပါသွားတာပဲ။ကိုကံကောင်းတယ်။ကိုကအရင်ဟိုတင်မလားဟိုဘယ်လိုပြောမလဲ။ဟိုသူနဲ့သာဆက်ပေါင်းရင်ကလုံးဝမျက်ရည်မျက်ခွန်းနဲ့ဖြစ်နေပါတော့เนาะအဲ့ဒီအရာကိုပြန်တွေးပြီးတော့အော်ဘာပြောအကောင့်ဖက်ကပဲတွေးပါတယ်လေကောင်းတယ်ဆိုပြီးတော့ပဲစဉ်းစားလိုက်မဒီကတော့လေအဲ့လိုအချစ်ကြီးကတော့လောလောဆယ်တော့ဘာမှမစဉ်းစားဘူးပေါ့เนาะဟိုအခုခေါင်းထဲမှာလည်းကလေးရဲ့ရှေ့ရေးရယ်ပြီးတော့ကိုဟိုဘယ်လိုပြောမလဲစီးပွားရေးရယ်ပြီးတော့ဒီအနုပညာလိုင်းရယ်မိသားစုရေးဒါတွေပဲဒါတွေနဲ့ပဲပြည်နေဒါတွေနဲ့ပဲအချိန်ကုန်ညာပေါ့เนาะအဲ့ဆိုတော့လေအရင်အချစ်ရည်တွေတော့တိတ်မစင်စားဖြစ်ဘူးဒါပေမဲ့ကို့ပေါ်မှာတကယ်ကောင်းပြီးတော့ကို့ကိုတကယ်လက်ခံတဲ့သူရှိတယ်ဆိုတော့ဒါတော့နှလုံးသားလည်းရှိတဲ့ကြောင့်မလို့ချစ်တင်တော့ချစ်ရပါဘူးအဲ့လိုမျိုးဟိုဘယ်လိုပြောမလဲသူတို့ရဲ့ဘဝကြီးကိုသားသမီးစီမှာပဲပုံအပ်လိုက်တဲ့ဟိုမိခင်တွေဆိုလည်းဗျာအရင်လေးစားပါတယ်ဂျေဇုလည်းတင်တယ်ဘာပြောဟိုဒီကလေးအတွက်အရှိမဟိုမမမမတ်နဲ့အာမငယ်ပဲနဲ့ဆက်ပြီးတော့ရှောက်နိုင်တာပေါ့เนาะဒါပေမဲ့လည်းတကယ်လို့အဲ့လိုမဟုတ်ဘဲနဲ့ဟိုယောက်ျားယူထက်ယူတယ်ဟိုမဟုတ်ရင်လည်းချစ်သူထားတယ်ဆိုလည်းဟိုမရှိနဲ့လို့မပြောလို့ဒါလူရဲ့နှလုံးသားပါတဲ့ကြောင့်မလို့ချစ်မိမှာပဲဒါပေမဲ့လူရွေးမမဖို့တော့အရင်လိုအပ်တယ်ပေါ့เนาะဘာလို့ဆို single mom ဖြစ်သွားတဲ့ခါမှာဟိုအချောင်ရချင်တဲ့သူတွေရှိတယ်ဟိုပြီးတော့အခွင့်အရေးလိုချင်တဲ့သူတွေကပုံများသွားပြီးကိုကတခါမှဘူးသွားပြီးဆိုတော့လေတင်မလားအာဒီတယောက်ကတော့ဟိုလွယ်လွယ်နဲ့ရပါတယ်ဆိုတော့စိတ်မျိုးတွေနဲ့ပေါ့เนาะမလီလည်းအများကြီးပြောခံခဲ့ရဘူးလေဒါပေမဲ့အဲ့ဒီအဲမှာကိုကတတိနဲ့နေရမယ်ပေါ့နော် single mom ဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့ဒီຢာတွေကိုဂယုဆိုင်တတိထားပြီးတော့နေရမယ်အားပေးတဲ့သူတွေလည်းကျေးဇူးအများကြီးတင်ပါတယ်တိုက်ခိုက်တဲ့သူတွေလည်းကျေးဇူးအများကြီးတင်ပါတယ်လို့အလိုတိုက်ခိုက်တဲ့သူရှိမှလည်းလေနော် melody ရောကပို့ပြီးတော့စူးစမ်းချင်းစိတ်တွေဖြစ်လာမှာလို့တိုက်ခိုက်တဲ့သူမရှိဘူးဆိုရင် melody ရောဒီ level နေတော့တတ်နိုင်မှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့အားပေးတဲ့သူတွေလည်းအလိုပဲပေါ့နော်အားပေးတဲ့သူရှိမှ melody ရောရှေ့ဆက်သွားနိုင်မှာဖြစ်တယ်အဲ့ဒါကြောင့်မလို့အားလုံးအများကြီးကျေးဇူးတင်ပါတယ်လို့ melody ရောတာမီနယောက်ကိုဆက်ပြီးတော့ချစ်ပေးကြပါ melody ရောတာမီနယောက်လည်းအကောင်းဆုံးနေထိုင်နေပါတယ်အမှုပညာမှာလည်းဆက်ပြီးတော့စူးစမ်းသွားပါမယ်လို့တတလို့အဲ့ဒါကဘိုင်ကျေးဇူးပါ